မင်္ဂလာပါ Teacher Dina ဖြစ်ပါတယ် Teacher ဒီနေ့သင်မှာက Grade 12 ရဲ့ Chapter 5 Permutation and Combination အပိုင်းမှာ Teacher ဒီနေ့ရှေ့ကအပိုင်း3ခုမှာက Teacher example တွေသင်ခဲ့တယ် notes တွေသင်ခဲ့တယ်အခုကဒီနေ့က exercise 5.1 လေးကိုတွေ့မှာဖြစ်တယ်အဲ့တော့ဒီ 5.1 ကိုတွေ့မဲ့ထဲမှာ Teacher တို့ principle နှစ်ခုသင်ထားခဲ့တယ်ဘာ principle တွေသင်ခဲ့လဲ counting principle မှာ2မျိုးရှိရနော်တချို့2မျိုးသင်ခဲ့တယ်။ဘာနဲ့ပါလဲဆိုတော့ multiplication principle နဲ့ addition principle ဟုတ်ပြီနော်။အဲ့ဆို multiplication principle ကကြတော့တစ်ဆက်တည်းဖြစ်မယ်။နော်တချို့ရွေးချယ်တဲ့အရာတွေပေါ့နော်ရွေးချယ်တဲ့ season ပဲအရာတွေဟာတစ်ဆက်တည်းဖြစ်မယ်။ပြီးရင်တစ်ခုနဲ့တစ်ခုဟာထိတ်ဆက်နေမယ်တစ်ခုကတစ်ခုပေါ်မိခိုနေမယ်ဆိုရင်တော့တချို့ multiplication principle ကိုသုံးမယ်ပေါ့နော်။တစ်ပြိုင်နက်ဖြစ်ပေါ်မယ့်အရာတွေပေါ့။Now addition principle ကကြတော့ပေါင်းခြင်းကကြတော့ဘယ်ခါတွေမှာသုံးမလဲဆိုတော့တီးခြားစီဖြစ်နေမယ်တစ်ခုဖြစ်ပေါ်ချက်ကနောက်တစ်ခုရွေးချယ်တဲ့အဖြစ်ပေါ်ချက်ပေါ်မှာမမိခိုဘူးတက်စီတီးခြားစီဖြစ်နေတယ်ဆိုရင်တော့ addition principle ကိုသုံးမှာဖြစ်တယ်လို့သင်ခဲ့ပြီးသားဖြစ်တယ်နော်အဲ့ဆိုရင် teacher တို့ example တွေလည်းအများကြီးတွေ့ခဲ့တာဖြစ်တဲ့အတွက်ဒီနေ့ exercise လေးကိုကြည့်ပါမယ်အဲ့တော့5.1 ရဲ့ number 1 လေးကိုကြည့်မယ်နော်အဲ့တော့ 5.1 number 1 မှာက a store cell a store ဆိုင်တစ်ခုမှာတဲ့ salesman's sell ရောင်းနေတဲ့ menswear ဆိုတော့ယောက်ျားလေးအဝတ်အစားပေါ့နော်ယောက်ျားလေးဝတ်တဲ့အဝတ်ထည်ရောင်းတဲ့ store တစ်ခုမှာတဲ့ if heads ရှိတယ်တဲ့ six kind of shirts kinds ကအမျိုးအစားနော်အမျိုးအစားဘယ်နှခုရှိမလဲဆိုတော့6ခုရှပ်အင်ကြီးပေါ့နော်ရှပ်အင်ကြီးကရွေးချယ်စရာ6ခုရှိမယ်Four kinds of pen. Pen ga bounby, no? Pen ga bounby. Bounby ga pen, bo no? Pen ga four legu shime. Three kinds of coat. Coat enji ya jaro yue che ya tong hu shime, no? That's what amusa ga tong hu shime dicharu, no? Shut. No? Shut enji ya banakushime. Yue bo chang kushime. Bien dicharu. Pen. ဘောင်းဘီကရွေးဖို့က၄ခုရှိမယ်အမျိုးအစား၄ခုပေါ့နော်ပြီးရင်ကုတ်အင်ကြီးကကြတော့အမျိုးအစား၃မျိုးရှိမယ်နော်အဲ့တော့ if a man wants a man လူတစ်ယောက်က want to buy နဲ့ဝယ်ခြင်းတဲ့သူ a shirt a pant and coat တတွဲပေါ့နော်ဝတ်စုံ dress တစုံစာပေါ့တစုံစာဆိုတော့အင်ကြီးရဲ့ရှပ်အင်ကြီးလေးရဲ့ကုတ်ရဲ့ဘောင်းဘီရဲ့၃ခုကိုတတွဲပေါ့သူတတွဲတွဲပြီးဝယ်မှာနော်တတွဲတွဲပြီးဝယ်ခြင်းတဲ့ in how many way တဲ့နီလန်းဘယ်နှခုရှိနိုင်မလဲတဲ့ can this be done နော်အဲ့ဆိုသူလိုချင်တဲ့ shirt ကတွဲတဲ့အခါမှာ teacher က shirt အင်ကြီးရဲ့ pant ရဲ့ကုတ်ရဲ့သုံးခုတွဲမှာဝတ်စုံတစ်စုံပေါ့လူတကူစားတစ်စုံပြည့်မှာနော်အဲ့ကြောင့်မလို့ shirt အင်ကြီးကတက် pant ကတက်ကုတ်ကတက်မဟုတ်ဘူးသုံးခုတစ်ပြိုင်နက်အသုံးခုတတွဲတဲ့သုံးမှသာလဲဝတ်စုံတစ်စုံရမှာဖြစ်တယ်နော်တစ်စုံပေါ့လူတစ်ယောက်အတွက်တစ်စုံစာရမှာအဲ့ဆိုရင်ဒီသုံးခုဒီပါဖြစ်နေရလဲသုံးခုလုံးပါရမှာဖြစ်တယ်နော်သုံးခုလုံးပါရမှာဆို teacher ရဲ့ principle ထဲမှာ counting principle မှာဘယ်ဟာကိုသုံးရမလဲသုံးခုလုံးတွဲရမှာဆိုတော့ဘယ်တစ်ခုသုံးမလဲ license ခိုင်းတာနော်အဲ့ဒါမှာကလေးတို့ကရမှာပေါ့လို့သုံးခုလုံးတစ်ပြိုင်နက်ဆိုပါတစ်ခုလဲ multiplication principle နော်အဲ့ဆို multiplication principle သုံးလိုက်နီးလန်းနေရမယ်အဲ့တော့နမူနာအနေနဲ့တစ်ချက်ပြောမယ်ဒါမြောက်လိုက်ရသွားပြီနော်အဖြေရပြီးဝေးရအဲ့တော့သဘောတရားကိုနားလည်အောင်ပြောရရင်ဒီချက်တို့ကပထမ shirt က6ခုရှိတဲ့ထဲကဥမာဖြူနီဝါပြဆိုပါဆိုကွဲကာလာနဲ့ပဲတစ်ချက်ခွဲပြောလိုက်မယ်နော်ဒါဆိုရင် shirt အဖြူရဲ့နော်ဒီလိုမျိုးရှိမှာ6ထည့်ရှိမယ်ပေါ့ကွဲကာလာလေးတွေဒါဆိုရင်ကလေးကအဖြူရောင်ကြိုက်တယ်ပေါ့နော်ဒါဆိုအဖြူရောင်ရွေးမယ်ဆိုရင်ရှက်အဖြူနဲ့ပင်၄ခုစလုံးနဲ့တွဲလို့ရတယ်နော်ပထမပင်ဒုတိယပင်တတိယပင်သရုပ်ထပင်ပင်၄ခုစလုံးနဲ့တွဲလို့ရတယ်အဲ့ဒါဆိုရင်လည်းတစ်စုံဖြစ်မှာပဲလေနော်ပြီးတော့အဲ့ဒီရှက်အင်ကြီးအဖြူနဲ့ပဲကုတ်အင်ကြီး၃ခုစလုံးနဲ့လည်းတွဲလို့ရတယ်အဲ့ဒီအဓိပ္ပာယ်နော်အကြောင်းတော့အဲ့လိုတွဲယူလို့ရတာဖြစ်တယ်။အိုမှာရှပ်အင်ကြီးအနီဆိုရင်လည်းအတူတူပဲ။ဒီချိုတို့ကအနီရောင်လေးနဲ့ပန်လေးခုစလုံးနဲ့တွဲလို့ရမယ်။ပြီးရင်ကုတ်အင်ကြီး၃ခုစလုံးနဲ့တွဲလို့ရမယ်။အဲ့ဒီအတိတ်ပဲမျိုးပြောတာနော်။အကြောင်းမလို့ဒါလေးဒီပါလို့ပြရမှာ။မြောက်ပြရမှာဖြစ်တဲ့အတွက် number of way ပေါ့နော်။တွက်နေရပါလေ number of way ကိုတွဲလို့ရမယ်နီလန်ပေါင်းဒီတရားကိုဘာလုပ်ပေးမှာမြောက်ပေးမှာเนาะ multiplication principle ဆိုတော့6ရဲ့4ရဲ့3ရဲ့မြောက်လိုက်မှာအဲ့ဒါဆိုရင်အဖြေတော့အဖြေကတချို့တော့72ရမှာเนาะအဲ့ဒါဆိုရင်နီလန်ဒီ82လမ်းရှိတယ်တွဲဖို့အတွက်ပေါ့เนาะဝတ်စုံတစ်စုံတစ်စုံကိုတွဲဖို့အတွက်တွဲယူဖို့အတွက်မတူညီတာဒီ82မျိုးရှိမယ်လို့ပြောလိုက်တာเนาะဥပမာပန်ဒီအနက်ရှိတယ်ဆိုအဲ့ဒီပန်အနက်နဲ့အပေါ်က76ထက်စလုံးနဲ့လဲတွဲလို့ရတာပဲသဘောပေါက်လားเนาะပေါက်မယ်เนาะဒီအဲ့ဒါဆိုရင်ဒီချက်တို့ကသူ့အဖြေပြန်ထုတ်မယ်ဆိုတော့ तू က how many way လို့ပြောထားတဲ့အတွက် there are 72 way ပေါ့အဖြေထုတ်ရင်เนาะ there are 72 way เนาะ72 way a man can buy ပေါ့เนาะဝယ်ယူဖို့အတွက် a man can buyအပြည့်စုံရေးခြင်းရင်သူ့၃မျိုးစလုံးရေးလိုက်ဒီကနေစပူလို့ရနော် A man can buy ဝယ်ယူမယ် a shirt ရဲ့ a pant and a coat နော်၃ခုစလုံးတွဲဖို့အတွက်နီလန်သည်72 way ရှိတယ်တဲ့နားလည်ပြီလားဟုတ်ပြီအဲ့ဆိုချေလို့ number 2 လေးကြည့်ပါ number 2 မှာကကြတော့ a television news တဲ့နော် television news ဆိုတော့ TV news ဆိုတော့ TV သတင်းကြေညာတဲ့ director တယောက်ဟာတဲ့ which to use အသုံးပြုချင်တယ်တဲ့နော်သူthree of the seven news story ဆိုတော့သတင်းteacher တို့သတင်းလေးတွေကို program တွေရှိမှာပေါ့နော်အဲ့ဆိုသတင်းကြေညာဖို့အတွက်သူကြေညာမှာဘာအကြောင်းအရာလဲဆိုတော့ story ကိုပြောတာဘာအကြောင်းအရာကြေညာချင်တာလဲဆိုတော့ story အဲ့တော့အဲ့လိုသတင်းအမျိုးအစားပေါင်းဘယ်နှမျိုးရှိလဲဆိုတော့9မျိုးရှိတဲ့ထဲကတဲ့3မျိုးကိုသူကအသုံးပြုချင်တာတဲ့နော်သူစီမှာသတင်းကအပုတ်ရည်ဘယ်နှမျိုးရှိမလဲ9မျိုးရှိမှာနော်အမျိုးအစားမတူတဲ့သတင်းအပုတ်ရည်9မျိုးရှိမယ်အဲ့ဒီထဲကသူ3မျိုးကိုလိုချင်တယ်နော်3မျိုးလိုချင်တယ် on an evening show တဲ့ evening show အတွက်ပေါ့နော်ညနေခင်းသတင်းကြေညာတဲ့အချိန်ပေါ့နော်ညနေခင်းသတင်းအစီအစဉ်မှာတဲ့သူက9ခုရှိတဲ့သတင်းတွေက3ခုသူလိုချင်တယ်တဲ့3ခုကြေညာမယ်ပေါ့ကွယ်နော်how many possible way တဲ့နော် possible way ဆိုဖြစ်နိုင်သမျှနီလန်းကိုဘယ်လောက်လဲလို့သူမေးထားတယ် can program be set up เนาะprogram be set up ဆိုတော့season တည်ဆောက်မယ်လို့ပြောလိုက်တာ set up ကတည်ဆောက်တယ်ဒါဆိုရင်သူတည်တဲ့အစီအစဉ်ကိုတည်ဆောက်ပြီးမှသာပြင်ဆင်ပြီးမှသာလည်းမလုံးပါလေကြေညာလို့ရမှာတည်ရเนาะအဲ့ဆိုတော့ तू ကဒီ3မျိုး9မျိုးတွေက3မျိုးကို तू ရွေးချယ်ဖို့အတွက်နီလန်ဘယ်တစ်ခုရှိမလဲတဲ့ if the three story are to be classified เนาะအဲ့ဒီ3မျိုးကတဲ့ကိုလိုချင်တဲ့เนาะသတင်း3မျိုးအမျိုးအစား3မျိုးဟာ classify ခွဲခြမ်းစိတ်ဖြာမယ်အမျိုးအစားဘယ်နှမျိုးခွဲမလဲဆိုတော့ lead story second story and closing story အဲ့ဆိုတော့ကလေးတို့ကိုလွယ်လွယ်ပြောရရင်တချို့တို့စိုက်စာကုန်းတွေပါရေးရင်ဏိဒန်းတို့စာကိုတို့ဏိကုံတို့ရှိတယ်မလားအဲ့ဒီလိုပဲသတင်းကြေညာတဲ့အခါမှာခေါင်းကြီးပိုင်းလို့ခေါ်တယ်เนาะအဲ့ဒါက lead storyခေါင်းကြီးပိုင်းသတင်းရှိမယ်ထိတ်ဆုံးပေါ့လူစိတ်ဝင်စားဆုံးဟာကိုသူကအဲ့လိုမျိုးစပြီးကြင်ညာမှာပေါ့နော်ခေါင်းကြီးပိုင်းသတင်းရှိမယ်ပြီးရင်အလဲမှာထားမဲ့သတင်းရှိမယ်နောက်ဆုံးပိတ်သတင်းရှိမယ်ပေါ့နော်အသတင်းအမျိုးအစား၃မျိုးရှိမယ်ဘယ်ဟာကပို့ပြီးတော့သတင်းအမျိုးအစားပို့ပြီးတော့မှ trend ဖြစ်တယ်လဲပေါ့နော်အဲ့လိုမျိုးသူစီမှာအဲ့လိုစီဖို့အတွက်ဒီ9မျိုးတည်းကနေသူ၃မျိုးရွေးမှာမလား၃မျိုးရွေးဖို့ဆိုရင်ဒီချက်တို့မှာ lead story အတွက်ဝေးစဉ်းစားမယ်နော်the lead story. Not the lead story, Blaushimale, being the second story. Not to the end. Second story, being closing story. Nikoma, no? A pailula biolo yarao. The new bar muse are in a big malay, but not alumni to a season. Arigo, the Cheruma, the new Uchera, the Conamurega Palomale, Juichema, not Conamurega, Juichema, so yam. Tomio Pete Edward, no? List story, county by map and a mutalu yamle, Conamutalu yam. To see the Conakurega, go jite the Kugo, county by the Rema Talu Yares or Conakulong Penine. တပြိုင်နဲ့ပြောတာမဟုတ်ဘူးเนาะခုနှစ်ခုတည်းကကလေးကပထမတစ်ခုထားမလားဒုတိယတစ်ခုကိုထားမလားတတိယတစ်ခုကိုထားမလားဆိုတော့ရွေးချက်စရာခုနှစ်မျိုးရှိတယ်အဲ့ဒါက lead story မှာခုနှစ်မျိုးရှိမယ်เนาะ second story ကကျတော့ကျတော့ဒီ၃ခုကတပြိုင်နဲ့ဖြစ်မှာလေတွဲထားတာဟုတ်လားတွဲထားတာဖြစ်တဲ့အတွက်သုံးခုလုံးပါမှာသူကသတင်းတိဆောက်တာသုံးပုံလုံးပါရမှာအဲ့တော့အလဲ story မှာထားဖို့အတွက်ကြတော့ပထမခေါင်းကြီးပိုင်းသတင်းထားခဲ့ပြီးတဲ့ဟာကပြန်ပါလို့ရအောင်မလားသတင်းကဒါကြီးပဲပြန်လွှင့်လို့ရလားမရဘူးအဲ့ဒါဆိုပထမခေါင်းစဉ်ခေါင်းကြီးပိုင်းမှာထားပြီးတဲ့တစ်ခုကိုဒုတိယမှာဘာလုပ်ခဲ့ရမှာလဲနှုတ်ခဲ့ရမှာဖြစ်တဲ့အတွက်ဒုတိယဒီသတင်း6ခုတွေကတစ်ခုခုကိုထည့်လို့ရမယ်နော်အဲ့ဒါဆိုရင်ပထမဒီခေါင်းကြီးပိုင်းသတင်းနဲ့အလဲသတင်းကိုထားပြီးတဲ့အခါမှာအဲ့ဒီနှစ်ပုတ်ရွေးချက်ပြီးတဲ့ဟာဒီနောက်ဆုံးညှိကုံမှာပြန်ထည့်လို့မရတော့ဘူးဒါဆိုညှိကုံဒီရွေးချက်စရာဘယ်နှခုပဲရှိတော့မလဲအရှိကသတင်းနှစ်ပုတ်ကိုပယ်လိုက်ရင်ဘယ်နှပုတ်ပဲကျန်တော့မလဲ9ပုတ်ပဲကျန်တော့မယ်ရွေးချက်စရာနားလည်မလားအဲ့လိုအမျိုးအစားမတူညီတာတွေဒီလိုရွေးလို့ရတယ်ဆိုတော့သုံးခုလုံးပါမှာသတင်းဒီတိဆောက်ပြီးတော့အဲ့ဒီညနေခင်းသတင်းအစီအစဉ်တစ်ခုဖြစ်မှာဒီသုံးခုလုံးပါရမှာအဲ့တော့သုံးခုလုံးပါရမှာဖြစ်တဲ့အတွက်သူဒီ multiplication principle လား addition principle လား multiplication principle နော်အဲ့ဒါကြောင့်မလို့ second story က6 now closing story က5အဲ့ဒီသုံးခုကိုဘာလုပ်ပေးမှာလဲမြောက်ပေးမှာဒါကြောင့်မလို့ဒီချက်အတူကောက်ပဲရေးလိုက်တော့မယ်နော်သူရဲ့ the required number of way ပေါ့နော် therefore the require လိုအပ်တော့ပေါ့ require number of way ဆိုပြီးတော့အောက်သုံးပါလေကျတော့ counting principle ရဲ့ multiplication principle ကိုသုံးပါဆိုတော့7ရဲ့6ရဲ့5ရဲ့ကိုမြောက်ပေးလိုက်ရင်210နီလန်ပေါင်းရเนาะအကြောင်း7 into 6 into 5 equal to the 210 ဝေးပေါ့เนาะနားလည်မလားရဟုတ်ပြီเนาะအဲ့ဒါဆိုရင်ဒီကျတော့နောက်ဗီဒီယိုလေးကိုဆက်ဆောင်ကြည့်ပေးအားလုံးမင်္ဂလာပါ